ကချင်ပြည်နယ်ဘူတာအောင်မြို့နယ်တန်ကြာကျေးရွာကမူလာတန်းလွန်ချောင်းမီးလောင်တွားတဲ့အတွက်ကျောင်းဖွင့်ချိန်အမီပြန်လည်ဆောက်လုပ်နိုင်ဖို့ဒေသခံတွေကလိုလားနေကြပါတယ်။ပြီးခဲ့တဲ့မေလ၄ရက်နေ့ကဘူတာအောင်မြို့နယ်တန်ကြာကျေးရွာမှာတကြောင်တဲပဲရှိတဲ့မူလာတန်းလွန်ချောင်းမီးလောင်တွားပြီးစာတင်ခန်း၃ခန်းနဲ့ရုံးခန်း၁ခန်းပါရှိတဲ့ကျောင်းဆောင်တစ်ဆောင်မီးထဲပါသွားပါတယ်။တန်ကြာမူလာတန်းလွန်ကျောင်းမှာကျောင်းဆောင်တစ်ခုရှိပြီးအခုမီးလောင်ပြကျသွားတဲ့အဆောင်ဟာဆယ်စုနှစ်တစ်ခုကြာပြီဖြစ်တာကြောင့်အပီလာကမှခေါင်မိုးတွတ်တွေအောက်ခုံတွေနဲ့တစ်အခင်းတွေကိုပြန်လည်မုန်းမှန်ပြုပြင်ထားတာဖြစ်ပါတယ်။ကျောင်းဆောင်မီးလောင်ပြကျသွားတဲ့အတွက်2023-2024ခုနှစ်ပညာတင်နှစ်မှာကျောင်းအချိန်မီမဖွင့်နိုင်ပါကိုကျောင်းသားမီးရွာတွေကစိုးရိမ်နေကြပြီးသက်ဆိုင်ရာအစိုးရနဲ့တခြားအလူရှင်တွေကနေကူညီဆောက်လုပ်ပေးစီချင်တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့2022ခုနှစ်ကစပြီးတန်ကြာမူလာတန်းလွန်ကျောင်းမှာကျောင်းသားတွေများလာတဲ့အတွက်ကျောင်းဆောင်တစ်ထပ်တိုးတာကျောင်းဆောင်အဟောင်းကိုပြန်လည်ပြုပြင်တာတွေလှုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာကျောင်းဆောင်တစ်ဆောင်မီးလောင်ပြကျသွားတာကြောင့်ကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေအဆောင်မလုံးလောက်တဲ့အခက်အခဲတွေနဲ့ကြုံတွေ့လာနိုင်တဲ့အတွက်ကျောင်းဖွင့်ချိန်အမီပြန်လည်ဆောက်လုပ်နိုင်ဖို့လိုလားတယ်လို့ကျောင်းသားမိဘတွေကပြောပါတယ်။အခုမီးလောင်တွားတဲ့မူလာတန်းလွန်ကျောင်းမှာနှစ်စဉ်ကျောင်းသားဦးရေ150နီးပါးတက်ရောက်တင်ယူနေတဲ့ကျောင်းဖြစ်ပါတယ်။